Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုတစ္ဆက်ပေးချင်တဲ့သတင်းတွေရပါတော့ဒီမနေ့ကနိုင်မြင်ကြီးခဲ့တယ်ပေါ့နော်တမတ်ခုခုလက်အောက်ခံဆက်တူတက်ခွဲမှာအချက်စစ်ဒီ9ဦးဇနီးများကပေါ့နော်ဒီအမျိုးသမီးတွေရပါတော့သူ့ယောက်ျားတွေမရှိတဲ့ခါဖောက်ပြားနေတဲ့သတင်းလေးရပါတော့တင်ဆက်ထားတဲ့ဒီရဲဘော်ရှမ်းလေးဗီဒီယိုရဲ့နောက်ထပ်ဒီကျွန်မမင်းတင်ဆက်ထားတယ်ပေါ့နော်ဒီဟာခါမှာပေါ့နော်ရွေးကော်ညွန်ကြားရေးမှုနဲ့စစ်မှုထမ်းအတွင်းရေးမှုတို့ဖမ်းဆီးခံရတဲ့ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်နော်အဲ့ဒီသတင်းကိုမတင်ဆက်ခင်မှာကျွန်တော်တို့နော်တက်လာတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်အဲ့တော့ပါလဲဆိုတော့ဒီမှာဒီတမတ်ခွန်ခွန်လောက်ကဆက်တော်ရေးတက်ခွဲမှာအကျင့်စစ်တီခွန်နဲ့ဦးဇနီးများက၎င်းတို့ခွန်ဘုံများကိုစွန့်ကွာသွားတက်တွင်းဟိုးလေးတကြော်ကြော်ဖြစ်ဆိုတဲ့သတင်းပေါ့နော်အဲ့တော့လူမျိုးဖောက်ပြန်တဲ့ဟာလေးပေါ့နော်အနောက်ပိုင်းတဲ့စစ်ဌာနချုပ်ဘုံမူဘုံချုပ်ကျော်စွာဦးဤကိုရရှိအိမ်ထောင်တဲ့ဘူကြီးကအရာရှိတဦးဤဇနီးလောင်းနဲ့အိမ်ထောင်ရေးလူမျိုးဖောက်ပြန်ဆိုတဲ့သတင်းပေါ့နော်အဲ့ဒါလည်းတော်တော်လေးကိုဟော့နေတာဖြစ်ပါတယ်နော်အဲ့တော့တော်တော်လေးကိုခစ်ပြက်နေပြီသူတို့ရှိမှသူတို့ရောက်ကြတဲ့တစ်ချိန်တန်းကိုသွားတယ်လမ်းနဲ့ချီပြန်မလာဘူးပေါ့နော်နောက်တန်းမှာတော့ဖြစ်ချင်နိုင်ဖြစ်နေတဲ့သဘောပေါ့နော်အခုကျွန်တော်တို့သတင်းလေးတစ်ပုဒ်ကိုရှိကြအောင်နော်အဲ့ဒါဗာလဲဆိုတော့ KNU တပ်မဟာ6ထိန်းချုပ်နယ်မြေအတွင်းစစ်တပ်မှတထောက်ပူကြီးအစင်ရှိသူတအူးလက်နက်ခဲယမ်းများယူဆောင်ပြီးအလင်းဝင်နဲ့ငွေကျပ်သိန်း80ချီမြင့်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာဒီတထောက်ပူကြီးအစင်ရှိတယ်တထောက်ပူကြီးအစင်ရှိတဲ့သူပေါ့နော်ဒီမှာလင်းဝင်လာဖြစ်ပါလက်နက်တွေနဲ့နော်အဲ့တော့မြန်မြန်လင်းဝင်တာအကောင်းဆုံးပါပဲနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်ဒီ PDF ဇိုလန်ဗောနော်ချင်းပြည်နယ် PDF ဇိုလန် ZFU PDF ဇိုလန်အခြေခံစစ်တင်တဲ့အပတ်စဉ်ဆက်လက်တင်တဲ့ဆင်းမပြုလို့ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာစစ်သားတွေအများကြီးဒီတော်လိုင်းရဲဘော်တွေအများကြီးတင်တဲ့ဆင်းလာတာဖြစ်ပါတယ်နော်အားရစရာပါပဲဟုတ်ပြီကျွန်တော်နောက်ထပ်ဗောနော်ဒီဟာခသတင်းလေးကိုတင်ဆက်ထားတဲ့ဗီဒီယိုတစ်ချက်တော့ကြည့်လာနော်အော်ချင်းပြည်နယ်ဟာခမြို့ပေါ်မှာခရိုင်စစ်မှုထောင်အတွင်းမှုနဲ့ပြည်နယ်ရွေးကောက်ပွဲကော်မရှင်ရုံးကညွှန်ကြားရေးမှုတို့ဖမ်းဆီးခံတဲ့အခြေအနေပါဟာကမျိုးဆိုတာကချင်းပြည်နယ်ရဲ့အစိုးရအဖွဲ့ရုံးဆိုင်ရာမြို့တနည်းအားဖြင့်ချင်းပြည်နယ်ရဲ့အုပ်ချုပ်ရေးမြို့တော်အဲအင်ဂျိုမှာရှိတဲ့လူမျိုးတပ်ဖွဲ့ဝင်တွေတနည်းအားဖြင့်ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေပေါ့ရဲတပ်ဖွဲ့ဝင်တွေဖမ်းဆီးခံတာတွေရှိတယ်ပြည်ကျော်ဌာနဆိုင်ရာဝန်ထမ်းတွေဖမ်းဆီးခံတာရှိတယ်ပြည်ကျော်ကျောင်းဆရာဆရာမတွေဖမ်းဆီးခံတာတွေရှိတယ်အဲတော့ဟာကမျိုးပေါ်မှာတော့ကျွန်တော်မကြာခဏဖြစ်ပါတယ်မကြာခဏကိုဖြစ်နေတာဖြစ်ပါတယ်အချို့သောအရာတွေကကျွန်တော်အိမ်ထဲထိဝင်ရောက်ပြီးဖမ်းဆီးတာဖြစ်ပါတယ်တို့တော့လည်းပဲဒီဖမ်းဆီးခံရတဲ့သူတွေလက်ရှိအသက်ရှင်သေးလားတည်သွားပြီလားရှိသေးလားဆိုတာကိုကျွန်တော်တို့တဲလုံစားလည်းမရဘူးဆက်သွယ်လို့လည်းမရဘူးအဲ့လိုချင်းတွေကကျွန်တော်ဟာခါမျိုးပေါ်မှာဖြစ်တယ်ဟာခါမျိုးပေါ်ဖမ်းဆီးခံတဲ့ဝန်ထမ်းတွေရှိတယ်နိုင်ငံပါတီဝင်တွေရှိတယ်တို့တော့လည်းပဲဒီလူတွေဒီလူတွေကိုဒီစစ်သွေးကြွားတွေကဖမ်းဆီးသွားပြီဆိုရင်ဒီလူတွေအသက်ရှင်နေသေးသလားဒီလူတွေရှိသေးလားဒီလူတွေဘယ်နေရာမှာထားတယ်လဲဘာမှမသိဘူးဆက်သွယ်လို့လည်းမရဘူးအဲ့တော့အဲ့လိုအခြေအနေတွေကဒီဟာခါမျိုးပေါ်မှာမကြာခဏဆိုလို့သိချင်သွားမေးလေကွာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သတင်းဖြစ်စဉ်ကိုတင်ပြပေးပါမယ်ဖြစ်စဉ်တက်ကဧပြီလ22ရက်နေ့ဧပြီလ22ရက်နေ့ညနေ4:00အချိန်ခန်းကဟာခါမြို့မြို့တိချက်ကွတ်အုပ်ချုပ်ရေးမှူးလည်းဖြစ်ခရိုင်စစ်မှုထောင်ကွာဂျွန်လတော့ရောက်နေဧပြီလ8လပြောနေနော်တွင်မှုလည်းဖြစ်တဲ့သူဦးမြင့်စိန်ဦးမြင့်စိန်ကသူ့ရဲ့နေအိမ်မှာရှိတယ်နေအိမ်မှာရှိတဲ့ကောင်မှာပြည်ရဲတွေကဝင်ရောက်ဖမ်းဆီးသွားတယ်သူဖမ်းဆီးခံရတဲ့အချိန်ကသူ့ရဲ့မိသားစုဝင်တွေအားလုံးရဲ့ရှေ့မှာပဲရှင်းပါပဲဒီစစ်သွေးသွားချင်းလန်းတကိုင်ဖွဲ့ကနေနေဝင်ဆိုင်ငယ်နဲ့လာတယ်ဆိုင်ငယ်လာပြီးတော့ကျွန်တော်တို့သူ့ကိုဥမြင့်စိန်ကိုဖမ်းဆီးသွားတယ်အဲ့တော့ချက်ကလေးငါကလေးဖမ်းသူလို့ပဲဖမ်းသွားတာဗျသူတို့မှာခုခံခြင်းမရလိုက်ဘူးဟင်းသူတို့မှာခုခံစရာလက်နက်လည်းမရှိဘူးဟင်းစစ်သွေးကြွားတွေစစ်သွေးကြွားတွေအားလုံးကဒီအိမ်မှာလက်နက်ရှိရဲ့ဒီအိမ်မှာလက်နက်မရှိဘူးသူအားလုံးသိတယ်အဲ့တော့ခမားလိုက်ခမားလိုက်ကြည့်လိုက်ဗျာ PDF တွေက PDF တွေကမြို့ပေါ်မှာရှိတဲ့သူတို့ကတနက်တွေနဲ့တော့ရန်ကားအနိုင်ကျင့်တာကြတာမပြောဘူးနော်ရဲတပ်ဖွဲ့ဝင်တွေရဲ့အိမ်ဘယ်သူမှဝင်ဖမ်းလဲဘယ်သူမှမရှိဘူးဘာကြောင့်လဲဒီလက်နက်ရှိရလို့ယူဆရတဲ့အိမ်တွေမှာဘယ်တော့မှသူတို့ဝင်မဖမ်းဘူးဒီပုဂ္ဂိုလ်ကလက်နက်ကင်ထားတယ်လို့ယူဆရတဲ့နေရာမှာသူတို့ဘယ်တော့မှဝင်မဖမ်းဘူးသူတို့ရဲ့ယူဆချက်ကအာငါတို့ဒီလူကိုဝင်ဖမ်းမယ်ဒီလူမှတော့လက်နက်မရှိဘူးသိကြလဲငါတို့အေးစိတ်ဝင်ဖမ်းလို့ရတယ်အဲ့လိုသဘောနဲ့ပဲကျွန်တော်ဝင်ဖမ်းတာဖြစ်ပါတယ်အဲ့တော့ဆိုးတော့ပါဗျတိတ်လွယ်လုံးအားကြီးတာပေါ့အဲ့တော့သူ့ကိုလည်းကျွန်တော်တို့သူ့ရဲ့ဥမြင့်စိန်ကဥမြင့်စိန်ကိုဝင်ရောက်ဖမ်းတဲ့ခါမှာဒီချင်းပြည်တဲ့တွေကဥမြင့်စိန်ရဲ့မိသားစုဝင်တွေရဲ့ဝင်မိသားစုဝင်တွေနဲ့အစုံလင်ရှိတဲ့အချိန်မှာဝင်ရောက်ဖမ်းတည်တာဖြစ်ပါတယ်သူတို့မှကျွန်တော်ခုခံစရာလက်နက်မရှိဘူးခုခံမဲ့အချိန်လည်းမရလိုက်ဘူးအကယ်၍ပေါ့ဗျာအကယ်၍သူတို့မှကျွန်တော်တို့တုတ်ပြန်စရာလက်နက်ရှိတယ်ဆိုရင်ကျွန်တော်တို့သူအဖမ်းခံရခြင်းမှာခံရနိုင်ပါတယ်ဒီစစ်သွေးကြွားတွေတေးမှကြောက်တယ်ဗျာတေးမှကြောက်တယ်သူတို့ကြတော့တေးမှမကြတော့ကြားနေမှာနော်သူတို့ရဲ့ပြင်ပကနံပါတ်1လက်နက်မဲ့တွေပဲသူတို့အရင်လိုက်တတ်တာလက်နက်မဲ့တွေပဲဖမ်းရတယ်လက်နက်ရှိတဲ့လူသူတို့မဖမ်းရဘူးသူမတွေ့ဘူးလားမသိတော့လက်နက်ရှိတဲ့လူတွေလည်းဒီလောက်ထိအတွေ့အခံနေရတာကျွန်တ
ချိုးဆူကတော့နော်တရေသမားမဟုတ်တော့မဖမ်းရဘူးတို့တဲ့ရွေးကောက်ပွဲပြည်내ရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးဦးလည်းဖြစ်တဲ့ဦးကျော်လင်းဦးကျော်လင်းကသူ့ရဲ့နေကနေပြီးတော့သူ့ရဲ့တမီးဖြစ်တဲ့သူကျူရှင်တက်တယ်ဗောဗျာကျူရှင်တက်တယ်အဲ့တော့ကျူရှင်အိမ်ကိုသွားကြိုတာဗောဗျာသူ့ရဲ့အိမ်ကနေပြီးတော့သူ့တမီးကျူရှင်တက်တယ်ကျူရှင်အိမ်ကိုသွားကြိုတယ်သွားကြိုတဲ့ကမှာအဲ့ဒီအိမ်နဲ့သူ့တမီးတက်တဲ့ကျူရှင်အိမ်ကလေးဖာလုံးလေးဖာလုံးတော့ပဲဝေးတယ်အဲ့ဒီကကျွန်တော်လမ်းပါပဲဒါကျွန်တော်တို့ချင်းပြည်တက်ကဖမ်းသွားတယ်ဖမ်းသွားတယ်အဲ့လိုကြီးရှိတယ်ဗျဒါကကျွန်တော်တို့တော်တော်ဆိုးရတဲ့အခြေအနေပေါ့ဗျာကဲဒါကတော့ကျော်ဆိုးတင်ဆက်ထားတယ်ပေါ့နော်ဒီချင်းပြည်နယ်ကဒီဖမ်းခံရတဲ့သတင်းလေးဖြစ်ပါတယ်နော်အဲသူတို့ဖမ်းခံရတော့ခါကြတော့လဲအော်တယ်ပေါ့နော်လက်နဲ့မရှိပါဘူးဘာညာလုံတာပေါ့နော်အဲ့တော့လက်နဲ့ရှိတာမရှိတာတက်ဒီတော်လိုင်းရေးကိုစန့်ကျင်တဲ့လူတွေအားလုံးကိုတော့တော်လိုင်းတက်ဖွဲ့တယ်လောက်ပါပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ရဲဘော်ရှန်လီပြောထားတဲ့ဗီဒီယိုလေးကိုတစ်ချက်လောက်ရေရှင်လုပ်ကြည့်လောက်နော်ရဲဘော်ရှန်လီမှာပြန်လဲကျူစုလိုက်ပါတယ်ဒီကနေ့ဇွန်လ9ရက်နေ့မှာတော့ကိုပိုင်အုတ်ချုပ်ခွင့်ရဒေတာကိုပုံဖော်ကျင်နေတဲ့လက်နက်ကန်အကြောင်းကိုကျွန်တော်ပြောပြပေးသွားမယ်ဗျနောက်တဲ့ဒင်းတစ်ခုမှာတော့ main online ကျေးဇူးနဲ့လင်းငယ်တွေယူနေကြတယ်လင်းငယ်တွေရနေကြတဲ့အကြောင်းကိုကျွန်တော်ရဲ့မိဘတွေနဲ့ကျွန်တော်တက်ဆက်ပေးခြင်းတယ်ဗျဒါခုနပြောထားတဲ့သတင်းနဲ့အတူတူပဲเนาะအဲ့ဒီသတင်းကိုသူထပ်ပြီးတော့ပြောပြထားအောင်เนาะတေးကြလေးနောက်ဆုံးမှာတော့လက်ရှိမြန်မာနိုင်ငံအတွင်းထဲမှာစီးပွားရေးတွေကျဆင်းနေတာတွေပြီးတော့ကျွန်တော်တို့စစ်မှုထမ်းဥပဒေအောက်မှာလူငယ်တွေကိကိုရုန်းကန်နေရတဲ့အခြေအနေတွေကိုဆန္ဒပြတပိတ်မှောက်တဲ့အကြောင်းတွေနဲ့နောက်ထပ်ထူးခြားတဲ့ဒင်းတွေကိုတိတ်ဆက်ပေးသွားပါမယ်။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူတိုင်းကိုကျွန်တော်ဖိတ်ခေါ်လိုက်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုတွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေကိုအချမ်းမဆက်ကောင်စီအုပ်စုကအမြဲတမ်းစောင့်ကြည့်နေတယ်ဗျ။ဟုတ်ကဲ့ပါ။မနေ့ကကျွန်တော်ဗီဒီယိုတင်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာကျွန်တော်ရဲ့ညီကိုတွေမိသားစုတွေအကုန်လုံးကကျွန်တော်ရဲ့ရဲဘော်ရှန်လေးရေးအဒီလိုဒီလိုလေးတော့ MRTV မှာပါနေပြီးပြီးတော့ကျွန်တော်တို့ကြောင်မျိုးမင်းကလည်းထုတ်ပေါ်ပြောဆိုနေပြီဆိုတော့ကျွန်တော်အားအသင့်သွားတယ်ဘာဖြစ်လို့ဆိုတော့ MRTV ပြီးတော့မြဝရီတို့ဆိုတော့ကျွန်တော်တို့လုံးလုံးကိုမေ့နေတဲ့ channel တွေပါဆိုတော့ဒါဘယ်လိုပြောလဲဗျဒီလိုမျိုးသတင်းမီဒီယာအကြီးကနေပြီးတော့ကျွန်တော်တို့လူမျိုးရဲဘော်တယောက်ရဲ့အတန်ကိုထိတ်လန့်နေတယ်ဆိုတာသူတို့ရဲ့တကက်ကိုညံဖျင်းမှုကပေါ်လွန်နေပါတယ်ဗျကဲနော်ဒီ channel ဒီ MRTV ကနေကျွန်တော်တို့လို YouTube channel တွေတောင်မှပေါ့နော် YouTube channel တွေတောင်မှသူတို့ဒီကြော်ညာသွားတယ်လို့ပြောတယ်ပေါ့နော်ကျွန်တော်တို့မသိလိုက်ဘူးလူကြီးမင်းတို့စဉ်းစားပါလူကြီးမင်းတို့စဉ်းစားပါဒီနိုင်ငံရဲ့ဒါရိုးရင်းနေမှုဒီနိုင်ငံရဲ့အခုလက်ရှိပျက်စီးနေမှုရဲ့တရားခံစစ်ကအခုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘတွေလည်းသိတယ်အခုကျွန်တော်ရဲ့ဗီဒီယိုကိုခိုးကြောင်ခိုးဝက်နားထောင်ပြီးခိုးကြောင်ခိုးဝက်ကြည့်နေကြတယ်ခိုးကြောင်ခိုးဝက်ဒေါင်းလောဆွဲနေကြတဲ့လူတွေလည်းသိဆိုတော့ဒီနိုင်ငံရဲ့အခြေအနေစုပ်ပြတ်တက်သွားအောင်လှုပ်ဆောင်ခဲ့တဲ့သူကဘယ်သူလဲကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါကျွန်တော်ရဲ့မိဘတွေYEPAW ပေါ့ရဲပေါ့နော်ရဲပေါ်ပါခင်ဗျာကျွန်တော်ဒီနေ့ကိုထွင်ပြပြီးတော့ကျွန်တော်ပြောစုနေတာပါဆိုတော့ဒါကိုရေပေါ်လို့တော့မှဘလူမျိုးအတန်ထွက်လိုက်လဲကျွန်တော်အံဩလုံးတော့ပါကျွန်တော်အံဩလုံးတော့ပါကျွန်တော်ရဲ့ညီကိုတွေလည်းအခုကျွန်တော်ပြောနေတဲ့အချိန်မှာပြုံးမိရီမိမယ်လို့ထင်ပါတယ်ဆိုတော့ဒါကြောင့်လည်းပဲကျွန်တော်ကကိုထင်ပြရတာပါကျွန်တော်ရဲပေါ်ရှမ်းလေးပါကျွန်တော်ရေပေါ်ရှမ်းလေးမဟုတ်ပါဘူးဆိုတာကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြခြင်းဖြစ်တယ်ဟုတ်ပြီလက်ရှိအခြေအနေမှာတော့ကျွန်တော်တို့ချမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ရဲ့ဂျေဆုနဲ့လင်းငယ်တွေရနေကြဆိုတော့တလင်းတမားစစ်နစ်ကိုသူတို့တွေဘလူတွေပြောင်းလဲနေကြတာဆိုတော့တကယ်တော့ပျော်ရွှင်စရာကြီးပေါ့ဗျာကျွန်တော်လင်းငယ်ပါတီကြီးကိုလုပ်နေကြတာတတွင်းထဲမှာဆိုတော့ရှေ့တန်းထွက်တယ်ဟာရှေ့တန်းမှာတိုက်ပွဲကြတယ်အတိုက်ပွဲကြပြီးတော့သူတို့တွေသတင်းလဲမကြဟာကိုလင်းကိုရဲ့ဘလူပြောမှာဗျာကိုရဲ့မိသားစုဘာတွေဖြစ်သွားလဲဆိုတော့ဘလို့မှသတင်းမရနောက်ဆုံးလေးလဝင်းကျင်လောက်မှာတခါတကယ်6လတော့ကြာတယ်လို့ကျွန်တော်တို့သိရတယ်ဆိုတော့ဒီလောက်ကလာကြာကြီးမှာသူ့ရဲ့ယောက်ျားရှေ့တန်းကနေပျောက်သွားတယ်ဆိုတော့အမျိုးသမီးငငယ်လေးတွေကအစားအမျိုးသမီးလက်တွေကအစားမနေနိုင်တော့နောက်လင်ယူကြဒါကတော့တမျိုးဒါကတော့ပြဿနာမရှိဘူးလင်းသေးလို့နောက်လင်ယူတာကကျွန်တော်တို့အားလုံးကလက်ခံတယ်ဆိုတော့တပင်လဲလို့တပင်ထူတယ်ပေါ့ဗျာဒီမှာစကေဘုံ၄တောင်ရှိပါဒါပေမဲ့အခုအချိန်နေမှာတော့သူတို့ကတပင်လဲတော့တပင်လဲလို့တပင်ထူတာတော့မဟုတ်ပဲနဲ့တပင်ကငုတ်တုတ်ကြီးနဲ့နောက်ထပ်အပင်အမြောက်များကိုထူနေကြတာစိုက်နေကြတာတွေ့ရဆိုတော့ဒါဘာကိုတွေ့တာလဲဆိုရင်သူတို့တွေရဲ့ကိုချင်းတရားပြီးသူတို့ရဲ့ဂုံတိတ်ခါသူတို့စီမှာဘာမှကိုမရှိတော့ဘူးဆိုတာကိုကျွန်တော်တို့မြင်တွေ့နေရတာဆိုတော့ရှေတန်းမှာရောက်နေတဲ့ဒါစစ်ခွေးတွေကလည်းခွေးတကောင်လိုပဲပြုတ်မှုနေကြတယ်ကျွန်တော်အရှိမခဏခဏပြောပါတယ်ခွေးယူတကောင်လိုသူတို့တွေကနေထိုင်နေကြတယ်ဆိုတော့နောက်တန်းမှာရှိတဲ့ခွေးတအုပ်ကလည်းပဲ
တွေးကြရခွေးဆိုတဲ့အမျိုးကဗျာဟုတ်လား तू နဲ့လည်းမိတ်လိုက်တယ် तू နဲ့လည်းမိတ်လိုက်တယ်ဟာပြီးတော့မိတ်လိုက်တဲ့နေရာမှာလည်းအချက်အကျောက်လုံးဝမရှိတဲ့ပုံစံကိုကျွန်တော်တို့အားလုံးသိရှိပြီးသားဖြစ်ပါတယ်ဖုန်ကြီးလကောင်းပဲဗျာအချိန်တန်းကခွေးတစ်တိုက်ကခွေးယူလို့လိုက်ကိုက်နေတဲ့အချိန်မှာနောက်တန်းကခွေးမတစ်တိုက်ကလည်းပဲမိတ်လိုက်နေပါတယ်ဗျာမင်းရှိပြောတယ်နော်ငုတ်တုတ်ကြီးတွေနဲ့နောက်မှာမိတ်လိုက်နေတာကိုဒီကနေ့ကျွန်တော်ရဲ့မိဘတွေဒါတွေ့ရှိကြားမယ်လို့တော့ကျွန်တော်လည်းယူဆပါတယ်ဗျာကျွန်တော်ရဲ့ Telegram မှာကျွန်တော်ရေးသားပါတယ်ဆိုတော့ဒီ Telegram ကိုကျွန်တော်လုတ်ဖြစ်ခြင်းကလည်းပဲအချို့သောသတင်းတွေတိကျကိုကျွန်တော် Telegram မှာကျွန်တော်တည်တည်ချာလေးတင်ပြခြင်းလို့ပါဒါကြောင့်ကျွန်တော်ရဲ့ Telegram ကိုလည်းဝင်အောင်ကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်ထားပါတယ်အရင်တစ်ခုတည်းမှာရှိတဲ့စစ်ခွေးမိမတွေကတယောက်ပြီးတယောက်နောက်လင်နောက်ကိုလိုက်ပြေးသွားတာသူတို့ရဲ့တရင်မှုတော့ဘလို့မှဖြေရှင်းလို့မရဘူးဆိုတော့တထဲမှာလည်းဒါနဲ့လည်းပတ်သက်ပြီးတော့တကယ့်ကိုအတန်နေကြံနေကြဆိုတော့ဟာဘလို့လဲဆိုတော့ဗျာဟာနင်းလဲပြေးတယ်ဟာနင်းလဲတိုက်တယ်ဟာငါလဲတိုက်မယ်ဆိုတော့သူတို့လင်းတွေကရှေ့တန်းမှာတော့ဒါပေမဲ့သူကဘလို့လဲဆိုတော့ဗျာရှေ့တန်းမှာတေလားရှေ့တန်းမှာဘာဖြစ်သွားလဲပြန်ရောက်လာအောင်မလားဆိုတော့ကသူတို့မှဘလို့ပြောမယ်ဗျာလုံးဝကိုသူတို့မှမျောလင်းစရာအကြောင်းမရှိတော့ဒါကလည်းအမှန်ငါဖြစ်နေတာဟုတ်ဗျာရှမ်းကိုပို့လိုက်ပျောက်သွားပျောက်သွားခိုင်ကိုပို့လိုက်ပျောက်သွားအင်းကိုပို့လိုက်ပျောက်သွားတယ်ကချင်ကိုပို့လိုက်ပျောက်သွားတယ်ဆိုတော့ဒီလိုမျိုးအခြေအနေမှာသူတို့တွေကလင်းယူခြင်းနေကြတယ်ပြောကြရင်ငโกတဲကလည်းပဲမေထုံမှီဝဲပို့တဲ့ဆန္ဒအာတိတာပြင်းပြနေတဲ့တကယ့်ကိုခွေးမတတိုက်ကိုဗျာဆိုတော့ဒီခွေးမတတိုက်ကအခုတော့ဇာတိချုပ်မှန်ပေါ်နေပါတယ်ကျွန်တော်ရင်မိပါတယ်ဆိုတော့သူတို့ကဘလို့မှထိန်ချုပ်နိုင်တော့တဲ့အတွက်တကယ့်ကိုပွင့်အံကြသွားတာကိုဒီကနေ့ social လူမှုကွန်ရက်စာမျက်နှာပေါ်မှာကျွန်တော်တို့အများပြတွေ့နေရတာဖြစ်တယ်ဗျထူးခြားတာတွေကလည်းပဲသူတို့ဟာဒီကနေ့တယောက်ဖျက်ပြေးတယ်လင်းနောက်လိုက်သွားတယ်နောက်တစ်ယောက်ကလည်းပဲလိုက်တယ်ဆိုတော့ဟေးနင်လက်ရှိမှာပြေးတယ်ဟာငါလည်းနောက်မှလိုက်မယ်ဒါမျိုးတွေကိုတည်တတ်နဲ့ပျော့ပျော့ရွှွှွှင်ကိုလုပ်နေကြတာပါလူကုံတိတ်ကလူချင်းဝိတ်ကိုခြေထဲမှာရှိတဲ့ခွေးဥတတိုက်ကလည်းတော့လိုက်နာခြင်းမရှိလို့နောက်တန်းမှာရှိတဲ့ခွေးမတတိုက်ကလည်းလိုက်နာတာမရှိတော့ဘူးဆိုတာကိုကျွန်တော်တို့မြင်တွေ့နေရပါတယ်။တပြည့်ကျွန်တော်ရဲ့ရဲဘော်ရဲပတိမိပတွေကိုကျွန်တော်သိရှိဖို့အတွက်ကျွန်တော်ပြန်ပြောင်းပြီးတော့မျှဝေတာပါဗျ။တပ်ဖွဲ့ဝင်တဦးရဲ့အမျိုးသမီးရဲ့အတန်ကိုနားထောင်ပြီးကျွန်တော်ရဲ့မိပါတယ်။ဒီအတန်ကိုနားထောင်ပြီးသွားရင်ကျွန်တော်ရဲ့ဗီဒီယို comment မှာရေးပေးခဲ့ပါ။ဆိုတော့ तू ကဘာပြောလဲဆိုတော့ခြေထဲမှာဒဏ်ရာရခဲ့လို့ဖမ်းမိခဲ့တယ်ဆိုရင်လည်းပဲစိတ်ကုပ်ပေးပါတဲ့။ကျွန်တော်ရဲ့ပြည်သူတွေကျွန်တော်ရဲ့မိပါတွေပြီးသွားရင်ရှေ့တန်းမှာလက်နဲ့ချတယ်ဆိုလဲအသက်ချမ်းသာပေးပါတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ပြည်သူတွေပြီးသွားရင်တကယ်လို့ထွက်ပြေးသွားတယ်ဆိုလဲပဲပြောချင်တာကဗျာသူတို့တယင်းထန်တာကိုပြန်မလာပါနဲ့တော့ပြေးပါတော့ဗောဗျာဆိုတော့သူတို့ရဲ့မျှော်လင့်ချက်တွေသူတို့ရဲ့စိတ်ပိုင်းဆိုင်ရာတွေဘလောက်ထိပျက်စီးနေပြီလဲဘလောက်ထိယိုယွင်းနေပြီလဲဆိုတာကိုကျွန်တော်တို့ဒီကနေ့မျက်မြင်ဒိဋ္ဌိတွေ့နေရတာဗောလက်နဲ့ချတယ်ဆိုတာကျွန်တော်တို့နှမျိုးရှိတယ်ဗျာစစ်မြင်ပြီဟုတ်ပြီကြီးကုံသွားလို့လက်နဲ့ချတာလားလက်လေးပြပြောဗျာအာကျွန်တော်ကြောက်ပါပြီကျွန်တော်မလုပ်ပါနဲ့ကျွန်တော်ဘာမှမသိပါဘူးမနေ့တနေ့မှရောက်ပါတယ်ဆိုတော့ဗီဒီယိုဖိုင်တွေလည်းကျွန်တော်မျိုးပါတွေတွေ့ရှိပြီးသားဖြစ်ပါတယ်ဟုတ်တယ်အသက်60ကျော်80ကျားခေါင်းကဖြူနေပြီကျွန်တော်မသိပါဘူးအပြီးတော့ကျွန်တော်ကိုဘလို့ပုတ်လိုက်တာပါကျွန်တော်ဘာမှနားမလဲပါဘူးဆိုတော့ကျွန်တော်တို့လူငယ် generation z ရဲဘော်လေးတွေကလက်ခံလို့ရလားဟုတ်ပြီကြီးကုံသွားလို့လက်နဲ့ချတာပြီးသွားရင်ကျွန်တော်တို့မတိုက်ခင်မှာကြိုပြီးတော့အကြောင်းကြားတယ်အချို့တက်ဖွဲ့ဝင်ဟုတ်ပြီမင်းတို့လက်နဲ့ချမင်းတို့လက်နဲ့ချရင်မင်းတို့ကကောင်းကောင်းပုံပုံဆောက်ရှောက်မယ်ပြီးတော့မင်းတို့အိမ်ပြန်ချင်တာတော့မှကျွန်တော်တို့ကလမ်းစိတ်တော့ထုတ်ပေးတာနော်လမ်းစိတ်တော့ထုတ်ပေးပြီးတော့အိမ်ပြန်စီတာဆိုတော့အိမ်မပြန်ချင်ဘူးလွမြောက်တဲ့နေရာတနေရာပေါ့ဗျာအခြားသောဒုတိယနိုင်ငံတွေပါသွားမယ်စုံရင်လည်းပဲစီစဉ်ခဲ့တယ်ဆိုတာကျွန်တော်ရဲ့မိဘတွေချက်သိပြီးသားဖြစ်ပါတယ်ဆိုတော့အဲ့ဒီအချက်နဲ့ချက်ကတကယ်ကိုရေးကြည့်ရအောင်များသောအားဖြင့်ကျွန်တော်တို့တွေ့နေရတာကသူတို့ဟာအပေါ်ကပေးတဲ့ဂျပူရဲ့အမိတ်နဲ့ပဲသူတို့တွေကအသေးခံပြီးတော့ရုန်းကန်နေကြတယ်ဆိုတော့တေကန်ဒီအချင်းတွေရောက်နေပြီးနောက်ဆုံးမဖြစ်နိုင်တော့တဲ့အချိန်မှာသူတို့ဟာကျွန်တော်မားမသိလို့လည်းနဲ့ချပါတယ်ဆိုတော့ကျွန်တော်တို့ကဘလို့လက်ခံပေးရမယ်ဟုတ်ပြီစေကုပေးမယ်စေကုပေးမယ်ဆိုတာကတိုက်ပွဲထဲမှာမိတယ်တိုက်ပွဲထဲမှာမိလို့ကျွန်တော်တို့ပြန်မပြစ်နိုင်တော့ဘူးပြန်မပြစ်နိုင်တော့တဲ့အခြေအနေမှာကျွန်တော်တို့ကသူ့ကိုမိတယ်ဟုတ်ပြီကျွန်တော်တို့စေကုပေးမယ်ဒါကတော့စေကုပေးသင့်မပေးသင့်ဆိုတာကျွန်တော်မိပါတယ်ဆုံးဖြတ်ပေးပါဒါကတော့လက်ရှိကျွန်တော်မြန်မာနိုင်ငံတွင်းမှာဖြစ်နေတဲ့အကြောင်းအရာတွေကိုကျွန်တော်တင်ပြခဲ့တာပါနောက်တစ်စိတ်ဝင်စားစရာတစ်ခုကိုကျွန်တော်အတူကြည့်တယ်လက်ရှိမြန်မာနိုင်ငံအတွင်းမှာအချမ်းဘက်စခွေးမိတ်စာမောင်းထုတ်တဲ့ပွဲမှာအချို့လက်နက်ကင်တွေအခွင့်ရေးယူဖို့ချောင်းနေကြပါဟုတ်ပြီဘလို့အခွင့်ရေးမျိုးလဲမြန်မာနိုင်ငံရဲ့ confirm page ဆိုတော့ဒီခေါင်းစဉ်အောက်မှာပဲ UWSC ဝါဒေတာကိုပိုင်အုတ်ချုပ်ခွင့်ဒေတာယူဆိုတော့ကိုပိုင်အုတ်ချုပ်ခွင့်ကဒေတာကိုသူတို့လည်းလုပ်ချင်တယ်ကိုပိုင်အုတ်ချုပ်ခွင့်ကဒေတာရမယ်ဆိုရင်ငါတို့ကပါဝါရှိတယ်ဆွမ်းအားရှိတယ်ငါတို့ကဘယ်သူမှထိလို့မရဘူးဆိုတဲ့ပုံစံမျိုးကိုသူတို့ကနှစ်နဲ့ချီပြီးတော့အချို့တွေချောင်းမြောင်းလုပ်နေကြတာရှိတယ်ကျွန်တော်မြင်ပါတယ်ကျွန်တော်ပြောနေတဲ့အချိန်မှာကျွန်တော်ရဲ့အရင် video clip မှာကျွန်တော်နာမည်လေးနဲ့တက်ပြီးတော့ပြောခဲ့ပါတယ်ဆိုတော့ဒီအချိန်နေမှာသူတို့ကိုယ်ပိုင်အုတ်ချုပ်ခွင့်ရဒေတာဆိုတာခြောက်စားခြင်းတွေပေါ့နော်လက်ရှိ UWSC ဝါဒေတာကိုယ်ပိုင်အုတ်ချုပ်ခွင့်ရပေါ့ကျွန်တော်တို့မိုင်းလားပေါ့ဆိုတော့ဒီဒေတာကတကယ်ကိုယ်ပိုင်အုတ်ချုပ်ခွင့်ရနေတာလားကျွန်တော်ရင်မိပါတယ်စဉ်းစားပါဆိုတော့ဒေတာတွင်းထဲမှာမူရစေမျိုးစုံလုပ်တယ်ဗျပြီးတော့အချို့ဒေတာတွေမှာမူရစေဝါစိုက်
ီးတော့အချို့ဒေတာတွေမှာကျွန်တော်တို့ကြားဖြန့် online လောင်းကစားဂိမ်းကိုကြီးကျယ်လုပ်ပြီးတော့လူမောင်ခိုကူးတယ်တစ်မောင်ခိုကူးတယ်နောက်ဆုံးရှားပါတလိဆန်တွေကိုအကုန်ရောင်းစားတယ်ဆိုတော့ကျွန်တော်တို့နိုင်ငံတွင်းကအရင်းမြစ်တွေကိုတခိုးစင်းနဲ့ရောင်းစားနေတာဆိုတော့အဲ့ဒါကိုလက်ခံနေတဲ့နိုင်ငံကလည်းဘာတူလဲဆိုတာကျွန်တော်ရဲ့မိဘတွေသိပါတယ်သိပြီးသားပဲနော်အားလုံးဆိုတော့ကျွန်တော်တို့ကတစ်ခါတစ်ခါကြားရင် made in china made in china ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့နိုင်ငံကတကယ်ပဲ china ဖြစ်သွားတာလားဆိုတာကိုကျွန်တော်တို့လူငယ်ပြည်ပြည်လူငယ်လို့ကျွန်တော်တို့တွေးတောပြီးပါတယ်ဆိုတော့ကျွန်တော်ရဲ့မိဘတွေလည်းပဲကျွန်တော်တို့ made in china အောက်မှာကျွန်တော်တို့ဘလောက်ထိကြာအောင်မှလဲဆိုတာကိုလည်းကျွန်တော်တို့စဉ်းစားဆုံးဖြတ်ဖို့အချိန်လည်းရောက်ရှိနေပါပြီဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာကိုအိမ်မက်မှတ်နေတဲ့သူတွေရှိတယ်ပဲဆိုတော့အခုချိန်မှာ GWSA ဝါဒေတာဟာလာဒေတာအတွင်းထဲမှာဒူးစိုက်မှောက်ခိုကိစ္စတွေကိုအကြီးအကျယ်လုပ်ဒီကြီးကျယ်လုပ်နေတဲ့အနောက်မှာလည်းလက်မဲကြီးအမြောက်များရှိတာကိုလည်းသိပါဆိုတော့ဒီလက်မဲကြီးတွေကပဲမင်းတို့ငါတို့ကြားဖြန့်ကိစ္စကိုမင်းတို့အခုဖမ်းပေးပြီးတော့ဒီထဲကရှိတဲ့ဘောတော့ကြားဖြန့်နဲ့ပတ်သက်တာအကုန်လုံးမင်းတို့နှိမ်နေပေးပြီးသွားရင်မင်းတို့စစ်ကိုရက်ဆန်းလူကြီးမင်းတို့စဉ်းစားမင်းတို့ကြားဖြန့်ကတရားခံနေငါ့ကိုဖမ်းပေးစမ်းပြောရင်မင်းတို့လုံနေတဲ့လုံရက်တွေအကုန်ရက်ဆန်းပြောရင်အခုလက်ရှိတိုက်ပွဲကိုမင်းတို့ရက်ဆန်းဆိုတဲ့အချိန်မှာရက်လိုက်ရတာဘယ်သူတွေလဲကျွန်တော်ရင်မိပါလေစဉ်းစားပါဆိုတော့ဒါကိုအားကျနေတဲ့သူတွေရှိတယ်ဗျဆိုတော့ဒါကလွတ်လပ်ရေးလားဒါကဖက်ဒရယ်လားပြောဒါကဘာကိုလိုနီဗျကိုလိုနီဆိုတော့ဒီကိုလိုနီလို့ပြောမှဆိုလဲအရင်တော့ကတော့တိုက်ပွဲခေါ်တယ်တရားတင်ဆိုရဲ့ဇကားတွေတော့သွားပြီးတော့ကြည့်မိတယ်ဆိုတော့ဒီအချင်းတွေကိုအားကျပြီးတော့လက်ရှိအချိန်မှာနှစ်နဲ့ချီပြီးတော့ပြင်ဆင်နေပါတယ်စစ်အင်အားတွေစုဆောင်းနေပါတယ်ပြီးတော့ဒူးဆိုင်ဖောင်ကိုကရတဲ့ပတ်စံတွေဟိုအလုံးရင်းနဲ့တုံးပြီးတော့စစ်အင်အားတွေချက်ထွင်နေပါတယ်ဒါကိုကဘာကြီးကလည်းလုံးဝလက်ခံမှာမဟုတ်ဘူးမြန်မာနိုင်ငံတွင်းထဲမှာရှိတယ်မိဘပြည်သူတုံးချင်းစီတွေလုံးဝလက်ခံမှာမဟုတ်ကျွန်တော်တို့ကပြည်တော်စုပါဒါကအရေးကြီးပါတယ်ပြည်တော်စုဒီပြည်တော်စုမင်းသင့်တော်တဲ့ဖက်ဒရယ်ဒီမိုကရေစီကိုကျွန်တော်တို့ရွေးချယ်ပြီးတော့ဒီတက်တိုက်ပွဲဝင်နေတာပါနောက်ထပ်ဒီနှစ်ပုတ်ကိုအတူတူကြည့်ရမှာကလည်းရခိုင်ပြည်နယ်အတွင်းမှာရက်ကန်ဖြစ်နေတဲ့ချင်းချာအဖွဲ့ဝင်တွေပါမနေ့ကကျွန်တော်ပြောခဲ့သလိုပဲသူတို့ဟာတန်တွဲရဲ့ဒေစိတ်မှခုကန်စစ်ကိုအပြင်းထန်ပြင်ဆင်ပြီးတော့ခုကန်နေကြတာပါဆိုတော့ခမရ966ရက်ကန်ဖြစ်နေတဲ့အကြောင်းတတိယရလေးစစ်လက်နက်ကြီးစကန်ကုန်းကလည်းရခိုင်တပ်တွေကိုရောက်သွားပြီဆိုတော့အဲ့မှာခွေးပြေးဝက်ပြေးနဲ့ဒန်ယာဘလက်ဘွားနဲ့ပြေးလာတဲ့သူတွေကလည်းခမရ966ကိုလည်းပူပေါင်းပူပေါင်းပြီးတော့ဒီပေါ့နော်ဘယ်လိုပြောမလဲ။ owner โจကန်နေပူပေါင်းပြီးတော့အသက်အသက်ခုခံနေတာ။သူတို့ရဲ့ဂျဘူးကလည်းမစုတ်တန်းခံစစ်ခုပြင်ခိုင်းထားတာကိုဗျ။ဟုတ်ကဲ့ပါ။အဲ့ဒီထဲမှာကျွန်တော်တို့ပြည်သူအချို့ထိခိုက်နစ်နာမှုတွေကြီးကြီးမားမားရှိနေပါတယ်ကျွန်တော်ရင်မိပါတယ်။အဲ့ဒါဘာလဲဆိုတော့သူတို့ဟာအဲ့ဒီလေစိတ်ကကျွန်တော်လက်နက်ကြီးအမြောက်တွေနဲ့ပြစ်နေတာကတမျိုးပြီးသွားရှင်ကျွန်တော်ရေတက်ပေါ့နော်။ရေတက်ကနေပြီးတော့ပြစ်နေတာလေ။ပြီးသွားရင်လေတက်ကနေပြီးတော့ဝိုင်းတွဲလေရည်နေနဲ့အစမတန်ဘုံကျဲမှုတွေချားမှာကျွန်တော်တို့ပြည်သူပေါင်းတရာဝန်းကျင်အထိအခုစုံစုံခဲ့ရပြီလို့ကျွန်တော်တို့ဒီညအတင်းမှာကျွန်တော်အတိအကျသိထားပါတယ်။ကဲတရားမိပါရှိနေနော်။လွတ်လာတဲ့ပြည်သူတဦးကပြောဆိုခဲ့တယ်ဖြစ်တယ်ဗျ။ပြီးသွားရင်လက်ရှိအချိန်မှာတရင်ပြောင်းနေတဲ့ပြည်သူ200ဝန်းကျင်အထိရှိနေတယ်လို့ကျွန်တော်တို့ကြားထားရပါတယ်။ကဲနော်တော်တော်ဆိုးရနော်။ဘာတွေရခိုင်မှာရှိတဲ့စပေးရှောင်းပြီးတော့ရခိုင်မှာရှိတဲ့ကျွန်တော်တို့ဗောဒီစစ်ပွဲအတွင်းမှာပြိမိနေတဲ့ပြည်သူတွေအတွက်ဆူတောင်းပေးပါလို့ကျွန်တော်မေတ္တာရက်ခံလိုပါတယ်။ကျွန်တော်တို့ပြည်သူဟာဒီစစ်ပွဲအတွင်းမှာမြေစာပင်ဖြစ်နေကြတာပါဒါကိုလည်းပဲကျွန်တော်တို့အမြန်ဆုံးအဆုံးတက်ဖို့ပြင်ဆင်နေကြပါတယ်နောက်ထပ်ဒီပုတ်ကိုထပ်ပြီးတော့ကြည့်ကြအောင်ဟုတ်ပြီတိုင်းသားနယ်မြေအားလုံးကတကယ်လို့လွတ်မြောက်ခဲ့တယ်ဆိုရင်ကျွန်တော်တို့ပြည်မမှာရှိတဲ့မြေပြန့်ကကျွန်တော်တို့ဗမာတွေဘာလို့ကြောက်ဆိုတော့ကျွန်တော်တို့မြေပြန့်ကဗမာတွေစဉ်းစားဖို့အတွက်ကျွန်တော်ကအခု message ပေးနေပါပြီဆိုတော့ဒီ2024နှစ်အတွင်းထဲမှာပဲဒီ2024ပေါ့ဗျာဒီနှစ်တွဲမှာကျွန်တော်တို့တိုင်းသားနေမြေတွေအကုန်လုံးကလွတ်မြောက်နိုင်တဲ့အရေးအကြောင်းတွေကိုမြင်နေရပြီ။ဒါတွေကဖြစ်လာပါကျွန်တော်ရင်မိပါတယ်။ကျွန်တော်အရှိတွေမှာဆိုရင်ကျွန်တော်ဒါဝင်းကဝတီအလင်ကောဗျာတွဲဝပြီးတော့လကောင်းဓာတ်တော့လကောင်းကျွန်တော်ပြောဆုံးနေတာရှိပါ။ဆိုတော့ဒီနေမြေတွေလွတ်မြောက်သွားရင်ကျွန်တော်တို့ဒီမှညီပြန့်ကဗမာတွေကျွန်တော်ခလုတ်ကြ။ဒါကိုကြိုးရင်စဉ်းစားတာ။ပြီးသွားရင်တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေအနေနဲ့ကျွန်တော်တို့ကိုဘယ်လောက်ထိကူညီမလဲ။ဒါတွေကိုလည်းကျွန်တော်တို့ပြင်ဆင်ထားဖို့လိုတယ်။ဆိုတော့ NUG မျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒါတွေကိုသိဖို့လိုတယ်ပြီးတော့ဒီထွက်လည်းပဲပြင်ဆင်ထားဖို့လိုပါတယ်ဆိုတော့ဒီမှတ်တစ်ခုပဲလွတ်မြောက်နေမြေကြံခဲ့ရတဲ့အခြေအနေကိုဘလို့ယက်တီကြမလို့ရုံးကန်ကြဆိုတော့ပင်လယ်ဖက်ပေါက်တွေအကုန်လုံးကိုလည်းပဲလက်ရှိကျန်းဖက်ခေါင်းဆောင်ဂျပူကဆုံးရှုံးနေရပါတယ်ဆိုတော့ဒီဂျပူက AR ရဲ့ပင်လယ်ဖက်ပေါက်ကိုလည်းချောင်းနေပါတယ်เนาะကျွန်တော်ရင်မိပါတယ် AR သားတွေနားထောင်ပေးပါ
ဆိုတော့ ARE ကိုလည်းကျွန်တော်တို့ကစက်မျက်နှာပြင်ဖွင့်ထားပါတယ်ပြောချင်တာကိုကျွန်တော်ရဲ့ညီကိုရဲဘော်ရဲဘက်တွေသိပါတယ် ARE သားတွေပါတယ် ARE ရဲဘော်ရဲဘက်တွေကြည့်နေတာလည်းကျွန်တော်သိပါတယ်ဆိုတော့ ARE ကိုကျွန်တော်တို့စက်မျက်နှာပြင်ဖွင့်ထားပါတယ်ဆိုတော့ ARE ရဲ့ပနယ်ဖပောက်ကိုထိန်းချုပ်ပြီးတော့ဒီအချမ်းဖက်ဂျပူးကပြည်မကိုဆက်လက်ထိန်းထားမယ်ဆိုရင်ရောကျွန်တော်တို့ဓာရီကိုတွေးတော့ရှင်နဲ့တော်လန်ရှင်ကိုကျွန်တော်တို့အဓိပ္ပာယ်ရှိကြီးပြသန်းနေတာပါဆိုတော့နောက်ထပ်ကျွန်တော်ကြည့်အောင်ရန်ကုန်တွင်းထဲမှာလက်ရှိစကုံစင်းနှုံးတွေအားမှာကျွန်တော်တို့ရန်ကုန်ပြည်သူတွေကတကယ့်ကိုလူလက်ခံနေရတာပါသူတွေခံနေရတာကျွန်တော်တို့အခြေခံကျွန်တော်တို့လောကလဆာစားနေတဲ့သူတွေပါဆိုတော့စင်းရဲသားအများစုနေတဲ့ရက်ွက်တွေမှာစံတော်မစားနိုင်မဲနဲ့သကွဲတွေစားနေရတာတွေကိုလည်းကျွန်တော်တို့ကျွန်တော်စိုးနေပြီနော်ဟုတ်ကဲ့ပါဆိုတော့ဒီရန်ကုန်ထဲမှာရှိတဲ့ရန်ကုန်လူငယ်တွေကလည်းပဲဒီပြည်သူတွေနဲ့အတူတူရှိနေပါတယ်လို့ဒီကနေ့ထုတ်ဖော်ပြီးတော့ဆန္ဒပြခဲ့ပါတယ်ဒီဆန္ဒပြမှုကတကယ့်ကိုအနေနဲ့ကြီးပါတယ်တကယ့်ကိုအနေနဲ့ကြီးပါတယ်ဒီအနေနဲ့ကြီးတဲ့ဂျာကပဲဒီပြည်သူနဲ့အတူတူရှိပါတယ်လို့ကျွန်တော်တို့ကိုပြသခဲ့ခြင်းဖြစ်တယ်ဗျရန်ကုန်အတွင်းထဲမှာရှိတဲ့ကျွန်တော်တို့ရဲ့လူငယ်ယူကြည်တွေကအခြေခံလူရန်စားတွေရဲ့အတန်ကိုအန်ရွေဂျာထဲမှာထုတ်ပြန်ခဲ့တာဒါကြောင့်ကျွန်တော်တို့ရဲ့မိဘတွေရဲ့ဘော်ရဲ့ဘက်တွေသူတို့ကိုဝန်ရံကူညီပေးပါသူတို့ကိုတာသမီလိုမျိုးတတ်မှတ်ပြီးတော့သူတို့ရဲ့အန်ဒီရေကိုအားလုံးပေါ့နော်ဝင်းရစောက်ရှောက်ပေးဖို့ကျွန်တော်တောင်းဆိုလိုပါတယ်ဒီနေ့ကျွန်တော်တက်ဆက်ခဲ့တဲ့ကျွန်တော်ရဲ့ဗီဒီယိုတွေမှာကျွန်တော်ရဲ့မိဘပြည်သူတွေအားနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုကိုခိုးချောင်ခိုးအပ်ကြည့်နေတဲ့သူတွေကိုလည်းကျွန်တော်ပြောချင်တာကပညာမတက်ရင်လည်းပဲ YEBAW ရဲဘော်ကိုစလုံးမပေါင်းတက်လို့အတန်မတက်ထွက်ရင်လည်းပဲကျွန်တော်ရဲ့ဘော်ချန်လေးမှာကြည့်နေတယ်ကျွန်တော်ရဲ့မိဘတွေကိုလာမေးပါဆိုတော့ပညာတတ်တွေကစီရီယန်လုတ်ပြပညာတတ်တွေကလက်နက်ကင်နေတဲ့ဒီခစ်မှဘာမှသုံးမကျတဲ့သူတွေကဟလာရုပ်မြင်တန်ကြားမှာသတင်းတင်ဆက်နေပြီးတော့သူတို့ကဆယ်လီဖြစ်ချင်တာဗောဗျာဒါပေမဲ့လည်းပဲ YEBAW ရဲဘော်ကိုတော်မှသေချာစားဟိုအတန်မထွက်တက်ပဲနဲ့ရေဘော်ဆိုတော့ကျွန်တော်လည်းပြောစရာကိုအကြောင်းမရှိတော့ပါဘူးကျွန်တော်ရဲ့မိပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီကနေ့ဗီဒီယိုကိုတော့ကျွန်တော်ဆုံးသက်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီချက်ပိုကောင်းအောင်ကြိုးစားနေပါတယ်ကျွန်တော် YEBAWSHAMLEY ရဲဘော်ရှမ်းလေးပါတယ်နော်ဒါတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့သူပြောသားတဲ့ဒရင်တွေရဲမဲ့ကောင်းပါနော်ဒရင်တွေလည်းစုံပါတယ်ဒီခိုင်ပြီးဒရင်လည်းပါတယ်ပါနော်โอเคအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ